ဒီနေ့လက်နေကျူရော YCTC Golf Queen နားမှာရှိတဲ့ဗတ္တီတီးပါဆိုတဲ့ဆန်လေးကိုရောက်ဖြစ်ခဲ့ကြပါတယ်။ YCTC Golf Queen ကြီးအနီးနားမှာရှိလို့ Golfer တွေတော်တော်များများက Golf ပြိုက်ပြီးတော့လာအနိုင်ယူကြတဲ့ဆန်လေးပါ။ဆန်လေးကမြခင်ပြင်လေးနဲ့ Indoor လေးလည်းရှိပြီးတော့လက်နေကျူရောအတွက်လေးလေးတဖြည်းဖြည်းရတဲ့မြခင်ပြင်ထိုင်ခုံးလေးကကွက်တည်ပါပဲ။ဗတ္တီတီးပါရဲ့ decoration က outdoor မှာ midi လေးအလှဆင်ထားပြီးတော့ indoor မှာလည်း luxury ဆန်ဆန်လေးနဲ့ဆိုတော့တိတ်ဆိတ် agent နဲ့နေရာလေးအတိုင်းထိုက်လုပ်ကောင်းပါတယ်။မင်္ဂလာပါ။ဟုတ်ကဲ့ပါ။ဗတ္တီတီးပါမှာက European နဲ့ Asian food တွေအစုံရပြီးတော့ Asian food တွေမှာဆိုလို့ရှိရင်လည်းကောင်းမြတဲ့တန်ပေါက်နဲ့စိတ်ဆုနှံများလေးကလည်း review အရင်ကောက်တဲ့ menu လေးတွေပါ။ဒီနေ့လက်နေကျူရောကဘီယာလေးလည်းတောက်မယ်ဆိုတော့ European နဲ့ signature ဘီယာလေးတွေမှာလိုက်ပါတယ်။ဗတ္တီတီးပါမှာကပရီမီယံရယ်အမ်ပါရယ်စတော့ရယ်ဆိုပြီးတော့သုံးမျိုးရပါတယ် Cheers ပေါ့ပေါ့ချူချူအေးလေးရမ်းမခေါင်းမင်းကလေးအတွက်အဆင်ပြေရယ်ရင်းထဲကိုအေးသွားပဲအချင်းဟာဘလို့နေပေးတော့ကြည့်အောင်ဟုတ်ပြီဒါလည်းကောင်းမယ်ကဲဘီယာနဲ့မြေလို့ကောင်းမယ် Fish Wing ကလေးလည်းအရင်ရောက်လာပါပြီ classic burger လေးကတော့ဒီမှာလူကြိုက်များတဲ့ menu လေးတစ်ခုဖြစ်ပါတယ်။ရိုးရိုးရှင်းရှင်းနဲ့ beef အသားအီအီလေးကို grill လုပ်ထားတဲ့ classic burger လေးဖြစ်ပါတယ်။အဲ့ဒါပါဒီ classic burger လေးပါခင်ဗျာ။ seafood pasta လေးကတော့အယောင်ရဲရဲလေးနဲ့ asian bat fusion လုပ်ထားတဲ့ဟင်းမွက်လေးဖြစ်ပါတယ်။ပါရီစပိုင်စီစီးဖူးပါစတာလေးပါခင်ဗျာ။ဟုတ်ကဲ့ပါ။ပါစတာလေးတိုက်တယ်။အော်နီယံစုကတော့ကျွတ်တုတ်အနဲ့တင်းတင်းလေးနဲ့သူနဲ့တွေ့ဖတ်ဖို့ပါမုတ်ကျွတ်ကျွတ်လေးတွေပါပါပါတယ်။ဒီမှာစီးဖူးပီဇာလေးကတော့လက်ဆက်နေတဲ့ပင်လယ်ဇာတွေနဲ့ cheese အများကြီးပါတဲ့ထူးခြားတဲ့မီနူလေးဖြစ်ပါတယ်။ပီဇာလေးပါခင်ဗျာဟုတ်ကဲ့ပါမိုက်ကဂုံးတွေပါပါတာပဲဂုံးတွေကြီးတွေပါပါတယ်မင်းညာပဲဒီ biscuit လေးကတော့ buddy diva မှာ golfer တော်တော်များများလာစားကြတဲ့ menu လေးတစ်ခုလို့တော့ပြောလို့ရပါတယ် rosemary အနံတင်းတင်းလေးနဲ့ yoshin steak အီအီလေးပေါ့နော်ဒါရီအမင်းကိုပီတနာလေးပါခင်ဗျာဟုတ်ကဲ့ပါကဲမထားရရေစုံနေပြီဆိုတော့စပြီးတော့ဆွဲပါတော့မယ်။စမယ်။ဘာရင်စစမယ်။ဒါလေးစကြည့်နိုင်မလား။ဒါစမှာလား။အရင်ဆုံး fish stick လေးကတော့အပြင်သားကျွတ်ကျွတ်လေးတွေက cheese အနံ့တင်တဲ့ငါးသားအီအီလေးကိုစားလိုက်ရတာပါ။ငါးနဲ့ cheese နဲ့ကျွတ်ကျွတ်ရနေပါလား။ဒီရတော့ကြည့်လိုက်။ကောင်းဖိုက်ဖတ်တယ်နော်။ဒီက signature pizza ရင်းနဲ့ဆိုလို့ရှင်တော့လုံးဝ green ရှင်းပြီးတော့ light ဖတ်နေရောပဲ။ซีฟู้ดพิซซ่าก็တော့ผสมฤกุ้งนี่มิสเซอรี่เนี่ยสไปซี่เลยป่ะเนาะว่าก็ดีไซน์ซ่าป่ะเนาะชีสเนี่ยซุนเนี่ยแหละกูไล่พี่ดิมาชีสพี่ก็เป็นเลซ่าฤใส่ဝင်ตัวတော့เลเล่เป๋ๆเนี่ยที่มีบาร์เลยว่าอะเนี่ยกุ้งจะมาดีไซน์เลยพี่กุ้งนี่ยอมิสเซอรี่ยอก็ละเส้นนี่တော့มายองนีซอสลีเนี่ยเนี่ยซ่าไล่ปูပြီးတော့ไล่ผัดပါတယ်ခုနတော့ပါတော်တော်ကောင်းတယ်နော်ကျွန်မရမ်းတက်သွားပြီကဲ비스테이လေးစားပါတော့မယ်비스테이လေးကလှီလိုက်တာနဲ့တော်တော်လေးနူးညံ့မှန်သိတာနေတာပေါ့နော်ရှာပေါ်မှာရင်ပျော်စင်းသွားပြီးတော့သူ့ရဲ့ sauce လေးနဲ့နှစ်စားလိုက်ရင်ပို့ပြီးတော့ထိမိပါတယ်ဒါနဲ့တို့စားတယ်ရမ်းစားဖို့ကြတယ်ငါရမ်းစားတယ်ငါရမ်းစားပါအသားရဲ့အရသာပူပေါ်နေတယ်လို့ခံစားရတယ်။ဖြီးဖြီးကွန်ရ။ဒီကနေ့စားပြီးတော့ဒီရလေးတော့ကောင်းပြီရော။ဆီဖူးပါစတာလေးကအနစ်မများလေးနဲ့ဆိုတော့မခဲသွားပဲနဲ့ပါစတာသားအီအီလေးနဲ့စိတ်ဝင်နေပါပြီ။နည်းနည်းဆက်တယ်။ဆက်ပါကောင်းတယ်။နော်။သူကဆက်တယ်ဒါပေမဲ့ဆက်တယ်လို့ခံစားရတာနဲ့ပြည့်စုံတော့ပင်လေစားကုန်းတွေပစုံတွေကစပိုက်စီနည်းနည်းဆက်ဆက်လေးမှလိုက်ပတ်နေရောပဲပစုံလည်းကောင်းမယ်ကုန်းကောင်းနေလို့ကောင်းနေတော့
အခုဒီ onion စုလေးကတော့ပြပြနေနေနဲ့ကျွတ်တော့အနံ့လေးမှုမှုလေးပေါ့နော်ထူးထူးလေးနော်စုရဲ့လေးလေးပြပြအရသာလေးကို garlic bread ကျွတ်ကျွတ်လေးနဲ့စားလိုက်တော့ပို့ပြီးတော့ balance ပို့ဖြစ်ပါတယ်ကျွတ်ရနေရပဲစားကြည့်လိုက်မမလေးနော်မမပဲနဲ့လေမမဒီ classic burger လေးက grill လုပ်ထားတဲ့အသားတွေကို cheese တွေစိတ်ဝင်နေတဲ့အနံ့လေးပါကျဲဥကျော်ရဲ့ cheese ရဲ့ beef ရဲ့တလွာချင်းစီနဲ့မြကြီးတင်းတဲ့ burger လေးပါကဲအကောင်းရဲ့နူးညံ့မှုကနဖျားတွေရောခြေဖျားတွေရောအကူခါပြောကောင်းနေနော်မဲသားရဲ့အသားပြားရဲ့ပြီးရင်ကျက်ဥရဲ့ cheese ရဲ့ဆက်လက်ရွက်ရဲ့ခေါ်ပြီးရဲ့ကျောက်ကိုလည်းကိုလိုကြော်ထားတာမဟုတ်ဟပ်ဟပ်ပွားဟပ်ဖရိုက်နော်မိုက်တယ်မိုက်တယ်ခါးထားလာမှာလက်ကလာတူနေတယ်တဲ့လိုက်မယ်လက်တက်ဆိုင်အောင်ချီးရရလာကွက်ကြည့်ရနော်ငံလည်းမငံဘူးအလူကြော်လေးပြီးတော့နော်ကြည့်ရကောက်ကောက်ကဲချိုးပဲရောက်လာပါပြီ။ချိုးပဲ။ယေးဒါလေးကကျွန်တော်တို့အချိုးပဲလေးပေါ့နော်။သူကကိတ်မုတ်ရတာလေးနဲ့ဟိုးပဲခရင်လေးကိုအခြေခံထားပြီးကိုကိုပေါက်နာလေးပါမယ်။သူ့ရဲ့အရသာလေးကတော့ကြောပြပြအီအီလေးနဲ့ပေါ့နော်။အဲသူ့အရသာလေးကိတ်မုတ်ကိုစားလိုက်တဲ့အတိုင်း green ရှင်းပြီးတော့စားလို့ကောင်းတဲ့အရသာနှစ်မျိုးလေးပေါ့ဗျ။ကြည့်အောင်လေ။ကြည့်အောင်လေ။စားကြည့်ချင်နေပြီ။စားပြီစားပြီ။ခါခါ။ချိုးချိုး梦里耶你来见你爹我爹妈来了哎到没了他来跟我妈说爹阿公你妈有高低那个毛低的爹吧 OK 吧这样爹是你家高低那个毛低的就录了 OK 吧好好ဒါကျွန်တော်တို့ဆိုင်ရင်စင်ကြရမော်တေ08လေးပါဆို08လေးကကျော် blue ray လေးပါမယ်ပြီးရင် tonic လေးပါမယ်အာတမင်အား line ပါမယ်ပေါ့နော်အဓိကပုံဝင်ပစ္စည်းလေး၃မျိုးနဲ့ပြုလုပ်ထားပါလိမ့်ခင်ဗျဟုတ်တော့ရမယ်တော့ရအောင်ခရမ်းနဲ့ပြာလေးဘယ်လိုတူတာလဲနည်းနည်းဆက်ဆက်မိရလေဒါကတော့ကျွန်တော်တို့ဆိုင်ရင်စင်ကြရကောက်တေ85တို့ရဲ့ base ကတော့ကျွန်တော် ram base လေးပါပြီးတော့ ram base ပါမယ်ပြီးရင် stock ပါမယ်ပြီးရင်ကျုပ်အကာလေးပါမယ်ဗျဩကျုပ်အကာပါတော့ဟုတ် cheers မွမွေးလေးဒါလေးอ่ะချင်းချင်းစူးစူးလေးအရင်တောက်လို့ကောင်းတယ်ဒါလေးတော်တော်မွေးရမွေးကြည့်ကြည့်မွေးရနော်ကြောက်ကဲကျန်တဲ့အမီလေးတွေကိုကော့တေးလေးတွေနဲ့ဆက်ပြီးတော့ထိလိုက်ပါဦးမေလုံးဝအပြော့အဲ့တော့ပြူလာခြင်းဘယ်လိုလာမှာလဲကဒါဒီဆိုတဲ့ဆိုင်လေးအဲ့ဟုတ်အင်းဆိုင်နဲ့လာဆိုလို့နီးရယ်နော်မဆိုးအေးဟုတ်တယ်ပြီးတော့ဟိုဆယ်မိုင်နဲ့လည်းနီးတယ်နော်ဆယ်မိုင်နဲ့လည်းနီးရယ်အင်းဆိုင်ကလာရင်လည်းအဆင်ပြေရယ်ဟုတ်တယ်ပြီးတော့ကပ္ပကေကလည်းကျယ်ပြီလေပြီးတော့မျက်ခင်းစိမ့်လေးနဲ့ခွန်ဖြူလေးထစ်စရာလေးငင်းနေခင်းနေမှာတော့အေးဆေးချေးလို့ရတယ်အေးဆေးချေးခြင်းလည်းဆိုရင်ဒီဆိုင်ကလာခဲ့လိုက်တော့တော့ဟိုကပဲလေ City Golf Green မှာရှိရယ်နော်ဟုတ်တယ်ပြီးတော့တင်းကောင်းနေနဲ့ Party Tea Park Golfer အတွက်ဘယ်ကွင်းမှာမဆိုး Shot ထိုးမှာ Party ရရင် Score Card နဲ့အတူဆိုင်မှာ Beer 1 Round Free တိုက်ပြီးတော့အကန့်ကုန်ပြပေးဦးမှာဖြစ်ပါတယ်အသေးစိတ်အချက်လက်နဲ့စီကန်းချက်လေးတွေကိုတော့ဆိုင်ရဲ့ hotline ဖုန်းကိုဆက်ပြီးတော့မေးမြန်းစုံစမ်းလို့ရပါတယ်တဲ့အဲ့တော့မနက်ကနေညတည်း breakfast lunch dinner နဲ့ drink တွေကောင်းကောင်းရတဲ့ party tea bar မှာတစ်ရက်လောက်အေးအေးဆေးဆေးထိုင်ကြပါနော် and please ရဲ့နောက် video တွေမှာပြန်ဆောင်ကြမယ်နော်